ဒီပါတပွဲဆောက်ချောက်ခဲ့တဲ့ကျွန်တော်ဆရာဆရာမတွေအားလုံးကျေးဇူးကျွန်တော်တို့အမြဲတမ်းတရားနေပါတယ်ကျွန်တော်တို့အမြဲတမ်းလည်းအောက်မေ့နေပါတယ်ကျွန်တော်တို့ဘဝဆရာမတွေပြုပြင်ပေးလို့ဒီလိုမျိုးဖြစ်လာတာပါအဲ့တော့ကျွန်တော်တို့ဒီဆရာနေပြီးတော့လူတွေအများကြီးလူငယ်လူလင်မာလေးတွေရောလူကြီးကြီးမကြီးတွေရောအဆုံကျွန်တော်တွေ့ရပါတယ်နောက်ထပ်မှာအဲ့ကျွန်တော်အမတ်တရားအနေနဲ့ဟောလေဒီနေ့ကျွန်တော်လူငယ်လေးတူဝါဒီတော့ဝိုင်းနေဒီနေ့မှာလေဒီလိုဓမ္မဒီနေ့မှာ